အားလုံးပဲင်္ဂလာပါ creative code online course ကနေပြန်လာကြကြုံကြိုက်လိုက်ပါရစေ။ဒီကတော့ main screen နေနဲ့ပြီးခဲ့တဲ့သင်ခန်းစာတော့ while loop အကြောင်းတိခဲ့ကြပြပါပြီ။ loop တွေကအခုလိုမျိုးကျွန်တော်တို့ list တွေကို loop ပတ်ခြင်းလို့ရင်သုံးနိုင်ရတဲ့ looping အမျိုးအစားတစ်ခုဖြစ်ပါမယ်။ဒီသင်ခန်းစာမှာ main screen နေနဲ့နောက်ထပ် looping အမျိုးအစားတစ်ခုဖြစ်တဲ့ while loop အကြောင်းသင်ကြရမယ်။ဆိုတော့ while loop ဆိုတာဘာလဲပေါ့။ while loop ဆိုတာကကျွန်တော်တို့အခြေအနေတစ်ခုမှန်နေတဲ့တွေ့အလောလောဆည်ကြလို့သုံးရတဲ့ looping အမျိုးအစားတစ်ခုဖြစ်ပါမယ်။ဆိုတော့ကျွန်တော် main screen အိမ်စမပြမယ်။ while လိ <gas> ု့အရင်ရေးလိုက်ပြီးအနောက်မှာကျွန်တော်တို့ကအခြေအနေသုံးမျိုး condition တခုထည့်ရပါမယ်အဲ့တော့ကျွန်တော်ကဘာထည့်မလဲဆိုတော့390တစ်ထက်ငယ်ပါလေဆိုပြီးကျွန်တော်ထည့်လိုက်မယ်ဒါလေးကအရန်ရိုးရှင်းတယ်ဒါမှမဟုတ်လည်းဒီကောင်းအမှန်တရားတခုပဲ390တစ်ထက်တကယ်ငယ်ပါတယ်ဘယ်တော့မှအဲ့ဒီအမှန်တရားမပြောင်းလဲပါဘူးဒီအတွက်ကြောင့်ကျွန်တော်တို့ကဒီ loopin ကိုကျွန်တော်တို့က print တခုထုတ်ခိုင်းနိုင်မယ်အလုံအနေနဲ့ high ဆိုတော့ကျွန်တော်ထုတ်ခိုင်းနိုင်မယ်ဒါဆိုရင်ဒီ loopin ကဘယ်တော့မှပြဖို့မရှိပါဘူးအဲ့တော့ဒီ loopin ကိုကျွန်တော်တို့ကဒါကို အော်မလူတရနားလိုက်အောင်ကျွန်တော်ပြပြမယ်ဆိုလို့ရှင်390ထက်ငယ်နေတဲ့၍ကျွန်တော်ရဲ့ Python interruptive share မှာ high ဆိုပြီးထုတ်ပြပါကျွန်တော်နောက်တစ်ခါနားလိုက်အောင်ပြပြပါမယ်390ထက်ငယ်နေတဲ့၍ကျွန်တော်ရဲ့ Python interruptive share မှာ high ဆိုပြီးတော့ထုတ်ပြပါဒါပေောတရားကဒါ bear တော့မှပြီးတော့လုမဟုတ်တော့ပါဘူးတသလုံးဒီ loop ကအလလုံနေပါလိမ့်မယ်390ထက်အမြဲတမ်းငယ်လို့ပါမြင်မဲ့လူစားပဲဆိုတော့ safe လို့တွားပြီးတော့ကျွန်တော်တို့ run ကြရအောင် Python loop တော့ပြသွား။အဲ့တော့ခလာကျွန်တော်ရဲ့ high resource လေးကတောက်ရှောက် run ပြီးတော့ပေါ်နေပါတယ်။ဒါပေတော့မှကျွန်တော်ဒီ loop ကရပ်မှာမဟုတ်တော့ပါဘူး။ Okay? အဲ့ဒီ loop ကိုရပ်ချင်တယ်ဆိုရင်ကျွန်တော်တို့က copy ပွားကိုရပ်ပေးရမယ်။ Control နဲ့ C နဲ့တွဲပြီးနှိပ်လိုက်ပါ။ဒီလိုမှသာကျွန်တော်ရဲ့ loop ကရပ်သွားမှာဖြစ်ပါတယ်။ဟုတ်ပြီနော်။ Okay. ဒါဆိုရင် matrix တွေနေတဲ့ဒီ while loop ပြတဲ့သဘောတရားကိုနည်းနည်းလေးတော့မြင်အောင်လို့ယူဆပါရတယ်။ကျွန်တော်တို့က condition တစ်ခုမှတ်လိုက်တဲ့တွေးကျွန်တော်ရဲ့ loop ကိုအလွတ်လွတ်ဆင်နေတယ်ဆိုလို့ရှိရင် while loop ကိုသုံးရအောင်။ ဒါမှမဟုတ်လေကျွန်တော်တို့က while loop ထဲမှာအခုလိုမျိုးအမြဲတမ်းမှန်တဲ့အမှန်တရားကြီးကိုမထည့်တဲ့မှာ။ဘာကြောင့်လဲမလဲဆိုသိလား?အမြဲတမ်းမှန်တဲ့အမှန်တရားကြီးတစ်ခုလုံး while loop ထဲမှာသွားထည့်လိုက်မယ်ဆိုလို့ရှင်ဒီ loop ကတစ်သက်လုံးပြေးဖို့မရှိတော့ပါဘူး။ဥပမာပြမယ်ဆိုရင်အခုလိုမျိုးပေါ့။ကျွန်တော်ရဲ့310တဲ့အမြဲတမ်းကျွန်တော်ငယ်ပါတယ်။အဲ့တော့ဒီအမှန်တရားကြီးကအမြဲတမ်းမှန်တဲ့တော့ကျွန်တော်ရဲ့ဒီအလောက်ကလည်းတစ်သက်လုံး run နေပါလိမ့်မယ်။ဘယ်တော့မှရပ်မှာမဟုတ်ပါဘူး။ Okay. အဲ့တော့ကျွန်တော်တို့ကဘယ်လိုရေးတယ်လဲဆိုတော့ဒီလိုရေးတယ်ပါပဲ။ကျွန်တော် mesh လို့တကယ်လက်တွေ့သုံးတဲ့ပုံစံလေးကိုအိမ်စမှာပြပါမယ်။ so ဒီ၃ညကိုကျွန်တော်ဖြုတ်ယူခဲ့မယ်ပြီးရင် nam ဆိုပြီးတော့ကျွန်တော် braveer တခုទីဆောက်မယ်ဒီနေရာမှာအဲ့ဒီ၃ညကိုသိမ်းလိုက်မယ်ဒါဆိုရင် nam ထဲမှာ၃ညရှိနေပြီအဲ့ဒီ nam ကိုကျွန်တော်ဒီနေရာမှာပြန်ထားပြေးလိုက်မယ်ဒါဆိုရင်ဘာပြောင်းလဲရောလဲဆိုတော့ဘာမှမပြောင်းလဲရောက်ပါဘူးအဓိကတော့ကျွန်တော်တို့က braveer တခုဖြစ်ပေါ်လာတာပဲဟုတ်ပြီနော်အဲ့တော့ save လုပ်သွားပြီးတော့ကျွန်တော်ဒီ program ကိုပြန် run ကြည့်ပါဘာမှထူးခြားရောခြင်းမရှိပါဘူးဒါပေမဲ့ကျွန်တော်တို့ကအခုချိန်မှာဒီ nam နဲ့ကျွန်တော်ရဲ့ဒီ၃ညဆိုတဲ့ခဏဟာကိုထိမ်းထုတ်လိုက်ပြီအဲ့တော့ဘာလို့လုပ်ရပါလဲဆိုတော့ mesh ရာ ဒီ loop ထဲမှာအလုပ်တစ်ခါလုပ်တိုင်းကျွန်တော်ရဲ့ nam ကိုတစ်တိုးခိုင်းညတိုးလို့ရပါတယ်ဒီလိုမျိုးပါကျွန်တော်ရဲ့ nam တွေကို loop ကအလုပ်တစ်ခါလုပ်တိုင်းတစ်ပောင်းထည့်လိုက်ပါဒီ signals လေးကိုမဲဆိုရင်းနေမယ်လို့ယူဆပါတယ်ဒါကျွန်တော်အရင်တော့သင်ပေးခဲ့ဥပပါတယ် plus equals ဆိုတဲ့ပေါ်တိကဒီအရှိအ variable တွေကိုဒီအနားကခဏအောင်ပောင်းထည့်ရပါအခုချိန်နေမှာဆိုရင် nam တွေကိုတစ်ပောင်းထည့်လိုက်ပါလို့အသေးစိတ်ရပါတယ်ဆိုတော့ကျွန်တော်တို့ပထမတစ်ကြိမ်မှာကျွန်တော်ရဲ့ loop ထဲကို nam တွေကို၃ညဝင်လာမယ်ပြီးရင်ကျွန်တော်တစ်ပောင်းထည့်မယ်အဲ့တော့ဒီတဲ့ကိုတစ်ဆိုပြီးတော့ဝင်လာပါလိမ့်မယ် နောက်တစ်ချိန်ညာနဲ့နှိမ့်ဆိုပြီးဝင်လာမယ်နောက်တစ်ချိန်ညာသုံးဆိုပြီးဝင်လာမယ်အဲ့လိုမျိုးကျွန်တော်တို့ဗဲချိန်ကြီးအလွတ်လောက်မှာဆိုတော့နောက်ဆုံး100အထိထွားဝင်လာပါလိမ့်မယ်100ဝင်လာတဲ့အချိန်မှာတော့ဒီနေရာကိုကျွန်တော်တို့ buy ဝင်လာမယ်100တွေဝင်လာပါလိမ့်မယ်အဲ့ကြီးလာပါဒီလူပင်ရအခုချိန်မှာ condition ကမှန်သေးလားမမှန်တော့ပါဘူး100က100แท้မငဲ့ပါဘူးဒီလိုကျွန်တော်ဒီ condition က force ဖြစ်သွားပြီဒီဒီချိန်မှာတော့ကျွန်တော်ရဲ့ while look ကအလွတ်လောက်မှာမလောက်တော့ပါဘူးဒီအောက်က code တွေကလုံအောင်ဆက်ပြီးတော့အလုံးမလောက်တော့ပါဘူးမြင်မဲလို့ယူဆပါတယ်အဲ့တော့ကျွန်တော်အစားအတိုင်းပဲ code လေးပြန်ထားလိုက်မယ်ဒီနေရာလေးမှာ3ညကိုပြန်ထည့် အဲ့တော့သဘောတရားတုံညးနေပြီးတော့ကိုးထီအလလောပါပါလိမ့်မယ်။၁00ရောက်လို့ရင်တော့ကျွန်တော်ရဲ့ຫນမ်ကထပ်ပြီးအလလောမမဟုတ်တော့ပါဘူး။ဘာလို့လဲဆိုတော့ connection က false ပြသွားတာမို့လို့ပါ။100ညောင်း save တော့မယ်။ຕໍ່ပြီးတော့ကျွန်တော် run ကြည့်မယ်။အဲ့တော့ကျွန်တော်တို့ high က10ကပေါ်လာပါလိမ့်မယ်။ဘာကြောင့်10ကပေါ်လာလဲသိလား။တုံညးနေပြီးတော့ကိုးထီကိုကျွန်တော်တို့ရည်ကြီးပါ10ကရှိပါလိမ့်မယ်။တုံညးနေပြီးတော့ကိုးထီကိုကျွန်တော်တို့ရည်ကြီး lại ပါလမ်းညွှန်လေးထအောင်ပြတော့ဟုတ်ပြီနော်။10ခုရှိပါလိမ့်မယ်။အဲ့တော့ down မှာမြင်သေးလို့ဆိုရင်ကျွန်တော် main ဆိုပုံမြင်တအောင်ပြမယ်။ဒီအရှင်းမှာကျွန်တော်က အဲဖော်မတ်စတိုင်လေးသုံးပြီးတော့ကျွန်တော်ရဲ့နမ်ကိုထုတ်ပြတယ်ကျွန်တော်ရဲ့နမ်ကတကယ်တစ်ခုချင်းစီတိုးလာတော့မဲဆိုတွေ့ရလိမ့်မယ်တုံညအနေ6ခါတိုးလာတော့တွေ့ရပါလိမ့်မယ်ပြန်ပါဆန်းကြည့်ပါဒီမှာကြည့်ပါပထမနှစ်ချိန်မှာတုံညနောက်ဆုံးချိန်မှာ6ခါတစ်လှည့်ချင်းညကျွန်တော်တိုးပြီးတော့ဝင်လာပါတယ်ဘာကြောင့်တစ်လှည့်ချင်းညကျွန်တော်တစ်တေဒရိုးလာလဲဆိုတော့ကျွန်တော်တို့ဒီမှာပြောရတယ်နမ်လေးကိုတစ်ပောင်းထည့်ထားပါ Loop တစ်ခါအလွတ်လောက်တိုင်းနမ်လေးကိုတစ်ပောင်းထည့်ထားပါအဲ့လိုပြောရလို့ပါဒါကတော့လက်တေမှာကျွန်တော်ဝိုင်း Loop ကိုသုံးတဲ့ပုံစံမှာဟုတ်ပြီနော် โอเคဒါဆိုရင် main loop ရဲ့ while loop ရဲ့သဘောတရားကိုနားလည်ပါပြီ while loop က condition မှန်နေတွေအလုပ်လုပ်ပါတယ် condition မှားသွားပြီဆိုတော့သူကဆက်အလုပ်လုပ်တော့ပါဘူးဒါအောင်နားလည်ပါပြီဆိုရင်ကျွန်တော်ထပ်ပြီးတော့သုံးတဲ့ usage တွေကိုထပ်ဆိုင်ပြပါမယ်အဲထားပါတော့အထက်ထဲမှာကျွန်တော်က condition တစ်ခုကိုစာထည့်မယ်အဲ့တော့ဒီထဲမှာကျွန်တော် bar condition တစ်ခုကိုထပ်ပြီးထည့်ခြင်းလဲဆိုတော့ကျွန်တော်ရဲ့ OD name ကဗျာဘယ်နှခုရှိရလဲဆိုတော့ဒီမှာကြည့်လိုက်ပါ၃ညနေပြီးတော့၉ခုရှိပါတယ်အဲ့ဒီ၃ညနေ၉နေရာမှာကျွန်တော်ကနှစ်နဲ့စားလို့ပြတဲ့ကောင်လေးကိုဇွဲထုတ်ခြင်းလဲသဘောတရား nên nạp sao được cái con 3 này lại ba nha 2 3 này 3 này lại ba mềm 4 lại ba mềm 6 lại ba mềm 7 lại ba mềm 7 ở thì bỏ ờ nên nạp sao được cái con này chúng ta tí tản swa thâu xin này đó xong lại làm được tí lu pin này mà chúng ta condition ô thế lại được okay thế chịu if condition cái cũ sử lại mềm chúng ta cái condition là ba là sở đó đi nàm bài thế mà nên nạp sao được cái con swa thâu mà ba lại l ွယ် ba chúng ta cái nàm mà ô thì modulus so operator này thống bị rồi nên nạp sao lại Imana, a tie operator ကဘာလို့ပြလဲဆိုတော့ကျွန်တော်တို့အကျွင်းထုတ်ပေးပါတယ်အဲ့တော့ကျွန်တော်ရဲ့အကျွင်းဟာအကဲရီတာတုံညနဲ့ညီနေခဲ့လို့ရှင့်ဒီနေရာမှာကျွန်တော်တို့ double double equal သုံးပါတယ် double equal ဆိုတဲ့သဘောတရားကဒါညီလားမညီလားဆိုဆက်တာပါအကဲကျွန်တော်ရဲ့ nam ကနှဲ့နှက်စားလိုက်လို့တုံညဆိုတဲ့အကျွင်းရခဲ့လို့ရှင့်ဒါသဘောတရားကစားလို့ပြတဲ့ဆိုတဲ့သဘောတရားပါ Okay အဲ့ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့စားလို့ပြတဲ့ကောင်တွေကိုကျွန်တော်တို့က condition တစ်ခုနဲ့စွဲထုတ်လိုက်ပြီဒါပေမဲ့ကျွန်တော်သတိထားရစရာတစ်ခုရှိတည်တယ်အဲ့ဒါဘာလဲဆိုတော့ဒီနေရာမှာ yield print ဆိုတဲ့ code ကဒီတိုင်းကျွန်တော် yield လို့မရတော့ပါဘူး ဘာကြောင်လဲမယ်ဆိုသီလားကျွန်တော်ရဲ့ air theme မှာ array print ကရှိတာကိုကျွန်တော်တို့ကသက်မှတ်စေချင်တယ်ဆိုလို့ချင်း python ဘလိုပြောရလဲ indentation နဲ့ပြပြရပါမယ်ကျွန်တော်ဒါကို tab တစ်ချက်ခောက်မယ်ဒါမှလာ python ဒီကုတ်ကတော့ဒီ if theme မှာရှိမှာ python ទីမှာပါဒါဆိုနောက်အောက်ချင်မှာဒီ number ကကျွန်တော်တုံညာကနေ၉ခေါက်အကုန်ဝင်လာမှာမဟုတ်တော့ဘူးတဘော်တွေကနှစ်နဲ့၃ဆားဝက်ပြတဲ့ကောင်တွေပဲဒီနေရာကိုဝင်လာပါလိမ့်မယ်ဘာကြောင့်လဲကျွန်တော်က condition နဲ့ကိုထည့်လိုက်ပါပဲโอเคဒါဆိုကျွန်တော် save ပြီးတော့ဆက်ကြရအောင် တော့ဆန်ကြီးရ <5 attraction> ဲ့အချိန်မ <5 cracking> okay. ှာကျွန်တော်တို့ဘာပြလဲဆိုတော့ဓမ္မကြီးပါ condition ရကျွန်တော်ရဲ့နှစ်နဲ့စားလို့ပြတဲ့ကောင်တွေပဲထွက်လာတွေ့ရမယ်။တုံညာနဲ့နှစ်နဲ့စားလို့ပြတယ်၊နှစ်ကလည်းနှစ်နဲ့စားလို့ပြတယ်။အဲ့လိုမျိုးကျွန်တော်တို့ရှစ်အထိထွက်လာပါတယ်။တုံညာကနေကိုးကြားထဲမှာနှစ်နဲ့စားလို့ပြတဲ့ကောင်တွေပဲသူကဆွဲထုတ်ပေးပါတယ်။ဒါ condition ရထုတ်ပေးသွားတာပါ။ Okay အဲ့တော့ကျွန်တော်ဒီ high ကိုဖြောက်လိုက်တော့မယ်။ဒီ high ရမလို့အတော့ဦးမျက်စိချုပ်ပါတယ်။တခါပြန်ကြည့်ကြည့်အောင်။ဒါဆိုတော့မိတ်ဆွေပို့ပြီးတော့ရိုးရှင်းမလို့ယူစားပါတယ်။ ဟုတ်ပြီနော်။ Okay ။တုံညာနဲ့ကိုယ်တွေမှာနှစ်နဲ့စားလို့ပဲတဲ့ကောင်းနေပြီပဲကျွန်တော်ဆွဲထုတ်လာတာ။ဒီ loop ထဲမှာကျွန်တော် condition အရာကျွန်တော်ဆွဲထုတ်လိုက်တာပါ။ Okay ။ဒါတော့သိပြီဆိုရင်ကျွန်တော်နောက်တစ်ခုထပ်ပြီးတော့ဆမ်းပြမယ်။နောက်တစ်ခုကပါလဲဆိုတော့ကျွန်တော်ရဲ့ loop ကို break လုပ်လိုက်တဲ့ <div> တော်တရားလေးပါ။ဒါမှမဟုတ် mesh လို့ပြီးခဲ့တဲ့သင်ခန်းစာတွေသိခဲ့ပြီးပါပြီ။ဒါမှမဟုတ်ကျွန်တော်အခုချိန်မှာ while နဲ့ကျွန်တော်တွဲပြီးတော့သုံးပြမယ်။အဲ့တော့ကျွန်တော် if ဆိုတဲ့ condition အခုထည့်မယ်။အကယ်၍ကျွန်တော်ရဲ့ n ပါကထတာတော့၅ထပ်တာကြီးနေကလေးလို့ရှိရင်ကျွန်တော်တို့က break လုပ်လိုက်ပါမယ်။ဒါဆိုရင်ဘာဖြစ်သွားမလဲပေါ့။ ကျွန်တော်ရဲ့အခုလက်ရှိအခြေအနေကိုချပြသွားကြကြအောင်ကျွန်တော်ရဲ့ပထမရည်ရည်ကုတ်ရဲ့လက်ရှိအခြေအနေရဲ့ရက်ဆက်ကဒီလိုမျိုးပါတုံညနေပြီးတော့ရှေ့ထိကျွန်တော်အပြေထွက်နည်းဘာကြောင့်လဲကျွန်တော်ကနှဲ့နဲ့ဆားလို့ပြရတဲ့ကောင်းလိပဲဆွဲထုတ်ရပါတယ် Okay ဒီနေရာမှာကျွန်တော်ဘောက်လိုက်ပြလေဆိုတော့ဒီမှာကြည့်ပါ condition တစ်ခုကျွန်တော်ထည့်ထည့်လိုက်ပြီကျွန်တော်ရဲ့နံပါတ်3ညနေပြီးတော့4 ठी တလှည့်စီဝင်လာပါဘာဒါပေမဲ့အခုအချိန်မှာကျွန်တော်ကငားကိုကြော်သွားပြီဆိုလို့ရှင်ကျွန်တော်တို့က condition break လောက်လိုက်ပါပြီဒီအတွက်ချောင်းကျွန်တော်အခုအချိန်မှာ save ပြီးတော့ပြန်သွား run ကြပြ ကျွန်တော်ရဲ့ code က၅ကိုကြော်ရပြီဆိုလို့ချင်းကျွန်တော်ရဲ့ condition က break ဖြစ်သွားပါတယ်။ထပ်ပြီးတော့အောက်က account တွေကို run ပြီးတော့ဗောဘူး။အောက် account တွေကထပ်မဝင်လာတော့ဘူး။နားလိုက်မြလို့ယူဆပါတယ်။ဟုတ်ပြီနော်။ဒါကတော့ကျွန်တော်အောက်ဆီမှာ condition break လုပ်တဲ့របរကြီးအသုံးပြရပါဗာ။ကျွန်တော်တို့က၅ထက်ကျော်ရပြီဆိုတာနဲ့ကျွန်တော်ရဲ့ condition ကို break လုပ်လိုက်ပါလို့ယူရတာပါ။ဒီလိုမျိုးလည်းကျွန်တော်ရဲ့ while loop ထဲမှာ loop ကိုရပ်ချင်သုံးလို့ရပါတယ်။ Okay ဒါတော့ရပါပြီဆိုတော့မေးစရာနေနေဒီသင်ခန်းစာမှာ while loop အကြောင်းကိုလုံးဝနားလည်ပါပြီ။ ဒါဆိုရင်ကျွန်တော်တို့သင်္ကေတစာလေးကိုဒီမှာပဲရေးလိုက်ရမယ်။ဆိုတော့နောက်သင်္ကေတစာမှာကျွန်တော်တို့နောက်ထပ် concept အစ်တတစ်ခုဆက်သင်ကြအောင်ရမယ်။နောက်သင်္ကေတစာမှာကျွန်တော်တို့ပြန်လို့ကြရတာပေါ့။